သဘေရှိသူမိတ်ဆွေများအားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ရဲ့ဘာမီဟော်ရာချန်နယ်ကနေပြန်လည်ပြီးတော့မှကြိုဆိုလိုက်ရပါတယ်ဒီကနေ့မှာတော့မိတ်ဆွေတို့တို့သတိတံဝေကရဝေရာအိမ်တော်ရေးဖြစ်ရမှန်ဇလံကောင်းလေးတစ်ပုဒ်ဖြစ်တယ်တယူတံဘာကောင်းလို့မြည်ရတဲ့ဘွေးရပညာတတ်ဖြစ်ပြီးအလုံမှမန်နေဂျာဆင့်ရှိတဲ့သူတယောက်ဖြစ်ပေမယ်တနာရမတ်ရဲ့အလို့ဆန္ဒကိုမထိတ်ချုပ်နိုင်မေလက်ရောမိတဲ့အတွက်ဘဝပြခဲ့ရသူကိုပါကောင်းရဲ့တရီတံဝေကရဝေရာဖြစ်ရမှန်ဇလံကောင်းလေးကိုမိတ်ဆွေတို့တို့ဖတ်ပြတင်ဆက်ပေးလိုက်ရပါတယ်တယူတံဘာကောင်းဘာကောင်းကိုခင်မင်းတဲ့သူများကအရရဲ့စိုးကျုံများကိုပြောပြတယ်အရက်တောက်ချင်းကိုမကျူးလွန်စေရန်တာမြင်ကြတယ်အဲ့ဒီလူများကိုဘာကောင်းကမိတို့မှပြန်မပြောပေမဲ့အရက်ကိုတော့တောင်ပြေပင်ဖြစ်တယ်မင်းတို့ပြောပြောနေတဲ့အရက်ရဲ့စိုးကျိုးဆိုတာဘာကိုပြောတာလဲကွာဟမ်ငါဖြင့်အခုထိဘာမှမခံစားရသေးပါဘူးကွာစင်ကြီးစင်လက်တို့နဲ့အရက်တောင်ပြေဖြစ်တော်သူကိုမိသူမမပြောဆိုတော့ဘီဘာကောင်းကတော့အရက်တောင်ပြေပင်ဖြစ်တယ်ဘာကောင်းကအိမ်တော်မရှိတဲ့လူပြိုလူလွတ်လို့ပြောရမှာဖြစ်တယ်သို့တော့ခင်ဆန္ဒဆိုတဲ့တခုလက်မိန်းကလေးနဲ့ဘာလူလူညာလူလူတခုလက်ဆိုတော့လေခင်းစန္ဒာကအရွယ်တော်တစိဟိုင်းအသက်25နှစ်ကျော်ခန့်သာရှိပြီးလှသွေးကြွေတယ်အပြောချိုတယ်တို့ကြောင့်မင်းရသမားဘာကောင်ခင်းစန္ဒာကိုဆွဲလန်းနေခြင်းပင်ဖြစ်တယ်ဟေ့ရဘာကောင်ခင်းစန္ဒာနဲ့ကိစ္စကိုရှေ့မဆက်ပါနဲ့တော့ကွာဘာဖြစ်လို့လဲဆိုတော့ခင်းစန္ဒာကတခုလက်လို့သာပြောတာပထမလင်ကြီးနဲ့တရေဝင်ကွာရှင်းပြည့်စည်သေးတာမဟုတ်ဘူးကွာဟေ့ရောင်ရမိသူကပင်သတိပေးပြီးနမတော်နဲ့တော့အလေးကဘာကောင်းပါငကိုကလေးကရှိပြီးသားဖြစ်တယ်။ဘာကောင်းကတယူတန်သမားဖြစ်တယ်။မင်းတို့ဘလို့ပဲပြောပြောသူရဲ့ပထမလင်ကြီးနဲ့ခင်ဆန္ဒမပေါင်းတာတစ်နှစ်ကျော်လို့နှစ်နှစ်ထက်ရောက်နေပြီလေကွာ။သူ့လင်ကြီးကသူ့အကူသူနဲ့သူလူသက်မှုနဲ့ထောင်ကြ။ငါနဲ့ခင်ဆန္ဒတို့ကတယောက်နဲ့တယောက်သိချစ်ကြ။ဒါပဲပေါ့ကွာ။ဘာလို့သေးလို့လဲကွာ။ပြောမရလေတော့ဘာကောင်းကိုခင်မင်းသူပေါင်းသည်များကလက်လျှော်လျက်လုံးဝပဇက်မဟာကြတော့ဘာတိဘာသာနေလိုက်ကြတယ်အမှန်စစ်စစ်ဘာကောင်းကတွင်းကုန်ထုတ်ကုန်ကုမ္ပဏီတစ်ခုမှမန်နေဂျာတူဖြစ်တယ်ဘာကောင်းတယောက်စီးပွားရေးတက္ကသိုလ်မှစီးအင်းဘာသာရက်နေ့ပွဲရရှိသောကြောင့်၎င်းကွန်ပျူတာကျွမ်းကျင်မှုကြောင့်၎င်းမန်နေဂျာတူဖြစ်နေခြင်းပင်ဖြစ်တယ်သူရဲ့မိဘများကသူ့ပွဲရပြီးတစ်မြင်နှစ်ကပင်ရှစ်စဉ်နှုတ်စဉ်စုံပါသွားကြပြီဖြစ်တယ်ဘာကောင်းကတူရီတော်သားတကောင်ကျွတ်တော်မဟုတ်သူ့ရဲ့မကြီးဒုက္ခင်းတွင်မှာအလေတန်းပြကျုံးစီရမဖြစ်၍သူ့ရဲ့ခင်မွေးစီမံကိန်းရရှိတာဝန်ကြရာမျိုးသူလိုက်ပါပြောင်း၍တာဝန်ထမ်းဆောင်နေရပြီတယောက်တည်းဖြစ်နေတဲ့ဘာကောင်းကမိဘတွေပိုင်တဲ့တိုက်ခန်းမှာတူရဲနေထိုင်၍တောက်ချင်တိုင်းတောက်လို့နေတော်တယ်တခုတော့ရှိတယ်လုပ်ငန်းတာဝန်ချိန်များမှာစိတ်လက်မှန်ပါတောက်စားလိမ့်မရှိသို့သောနေတိုင်းအရက်တော့ဖြစ်တယ်လူကြိုက်နဲ့တက်နေတော့ခင်ဆန္ဒနဲ့တွေ့ဒီမှာလေထူဆန်းသောကိစ္စမဟုတ်ဘာကောင်းတောက်နေကြရမကဆိုင်မှာခင်ဆန္ဒကအရက်ကောင်းတာတွင်အရက်ရောင်းရငွေသိမ့်နဲ့စိုင်းမန်နေဂျာဖြစ်ချင်းကြောင့်ပင်ယောက်ျားပေါင်း16000နဲ့နေစာတူဘဝဆက်ဆံနေရသောခင်ဆန္ဒကအရက်သမားဘာကောင်းကိုပြန်လဲချစ်ကြစီဆိုသောဘာကောင်းရဲ့စကားမှာစဉ်းစားစရာကောင်းလာပြီတယ်စီဝါရေးရရက်ဆိုင်ဖွင့်၍ရောင်းနေသောခင်ဆန္ဒကဒီမရဲ့ဆိုင်ဈေးရောင်းကောင်းရန်ရည်ရွယ်၍ဘာကောင်းပြောသမျှကောင်းငင်ခဲ့လေသလားမပြောတတ်ပေဒီလိုဆိုရင်ဈေးရောင်းကောင်းရန်ဘာကောင်းဤသူတခြားသောယောက်ျားများကိုလည်းစဉ်းစားစရာပင်ဖြစ်တယ်ကကနနတေချာစွာလေးလာမယ်ဆိုရင်ချစ်ရသောခင်ဆန္ဒရဲ့အလို့ကြောင့်ကော်မတီပိုင်ငွေတချို့သိမ်းနဲ့ချီ၍ထုတ်ယူပေးကမ်းမှုများဘာကောင်းမှရှိနေသည်ကိုတွေ့ရပါလိမ့်မယ်ကွန်မနီငွေသူ့လက်ထက်တွင်သိန်း20ခန့်ယွန်နေနေသည့်တိုင်စိတ်ညစ်စရာဖြစ်တော်လေဘောကောင်းကစိတ်မညစ်ပေအရက်တော့ချင်းတွင်၎င်းခင်ဆနာနှင့်ငကိုကြားတွေ့တဲ့အခါတွင်၎င်းမေ့ပြောင်းနေပြီဖြစ်သည်ဘောကောင်းကအဲ့ဒီပြဿနာနဲ့ပတ်သက်ပြီးလက်တလောမပူပန်ခြင်းမောင်လောက်မဲ့6လောက်ပဲဝေစီရင်ရှင်းနှံပြီးတာနဲ့ကွန်မနီတို့ငွေမြာ
အနံ့ရမှာဖြစ်တယ်။အဲ့ဒီငွေစည်းရှင်းနဲ့ပြုလို့ရန်နှစ်လခွဲခန့်အချိန်ကြာနေသေးတယ်။အနာနီးမှပင်မိမိနေသောတိုက်ခန်းကိုပေါင်သင့်ပေါင်မယ်လို့လွယ်လင်းတကူစဉ်းစားလို့ထားတယ်။ကြည့်ရတော့ခင်ဆန္ဒကလည်းအကိုရဲ့ငွေနဲ့ပတ်သက်ပြီးပြဿနာဖြစ်ခဲ့ရင်လည်းအရင်ကြီးစိတ်မပူပါနဲ့ခင်ဆန္ဒတခြားအနေလက်ပေးပါမယ်နော်။ခင်ဆန္ဒရဲ့နှုတ်ဖြတ်မှရတကားကဲ့သို့ဖွင့်ဟလာသောအားစေးကြောင့်ဘာကောင်းတယောက်တပင်းချလျက်တောင်မြေတိုင်းတောက်တယ်။ခင်ဆန္ဒနဲ့လည်းအချင်းရတာနဲ့ပျော်မြေတိုင်းပျော်တယ်။တရပိုင်းတွင်ခင်ဆန္ဒတယောက်တွင်တွင်ရရောင်းနေရတော့လေမျက်နာကမကောင်းတမမျက်နာမကောင်းတာကိုဘောကောင်းကအကဲခံမိတယ်အဲ့ဒီတော့ခင်ဆန္ဒကိုမေးမိတယ်ဆန္ဒခုတလောမျက်နာမကောင်းဘူးကွာဆန္ဒမှာဘယ်လိုပြဿနာတွေရှိနေလဲဆိုတာအခုကိုပြောပြနိုင်ပြောပြပါကွာဘောကောင်းမေးမှာပဲခင်ဆန္ဒမှာသူ့ရဲ့ရင်ဝင်ထဲသို့ဝင်လျက်ရှက်ကြီးတငီငိုကြွေးနေတယ်ကိုခင်ဆန္ဒရဲ့ကိစ္စလည်းမပြောချင်ဘူး။ဘာပြောလို့လဲဆိုတော့ခင်ဆန္ဒနဲ့ပတ်သက်ပြီးအကိုခံစားရမှာဆိုလို့ဘာကောင်းတယောက်ခင်ဆန္ဒရဲ့စကားကြောင့်ယဉ်ခုံသွားတယ်။ပြောမှသာပြောပါကွာ။ဘလို့အခက်အခဲတွေရှိပါသေးအကိုတောက်ခံနိုင်ပါလေကွာ။ဘာကောင်းရဲ့အတင်းကျပ်မေးမှုကြောင့်မတက်တာတဲ့ဆုံးခင်ဆန္ဒကပြောပြလိုက်တယ်။မနေ့ကလေခင်ဆန္ဒရဲ့ပထမယောက်ျားထောင်ကလွတ်ပြီးတော့ခင်ဆန္ဒစီကိုရောက်လာတယ်ကိုရဲ့ခင်ဆန္ဒကိုသူကပြန်ပေါင်းဖို့ပြောတယ်ခင်ဆန္ဒကသူ့ကိုလုံးလုံးစိတ်ကုန်နေပြီသူ့ကိုပြန်မပေါင်းနိုင်တော့ဘူးကိုရဲ့6လ9လတောင်မကတော့ဘူးနှစ်နှစ်ထဲတောင်ရောက်နေပြီဆိုတော့လင်ကမ်းမရကန်လည်းပြတ်နေပြီပဲဒါကိုသူကပြန်ပေါင်းရမယ်တကယ်လို့သူ့ကိုပြန်မပေါင်းချင်ရင်သူ့ကို15သိန်းရှာပေးရမယ်တဲ့ဒါဆိုရင်ဒီအဝင်ကွာရှင်းပေးမယ်လို့ပြောလာတယ်ကိုရဲ့အဲ့ဒါခင်ဆန္ဒဘယ်လိုလုပ်ရမလဲကိုရဲ့ပြောရင်ကိုငိုရိပ်ပြောနေတော့ချစ်ရသောခင်ဆန္ဒရဲ့ဘူပန်တော့ကပုံရိပ်များကြောင့်ဘောကောင်းရဲ့ရင်တစ်ခုလုံးပြောင်းဆန်းသွားရတယ်။နှလုံးသားပေါင်းပင်ခက်တယ်လို့ဆိုရမလောက်ပင်ဖြစ်တယ်။ခင်ဆန္ဒတယောက်သူမရဲ့ပထမယောက်ျားဖြစ်သူညူမောင်ကိုဝေး15သိန်းမပေးနိုင်ပါကဘောကောင်းချစ်တော့ခင်ဆန္ဒမညူမောင်ကိုပြန်လဲ၍မချစ်တော့လေအောက်ငါနမ်းရပြီတော့မေဒီလိုဖြစ်မျိုးကိုတော့ဘောကောင်းတယောက်အဖြစ်မခံနိုင်မီအဘဲကြောင့်ဆိုသောသူနဲ့ခင်ဆန္ဒကရည်သားမကလင်မယားမကြအချိန်နဲ့နေထိုင်လာခဲ့ဒီမှာအချိန်များစွာကြာခဲ့ပြီဖြစ်တယ်ပထမယောက်ျားညုံမောင်နဲ့ခင်ဆန္ဒတို့ပြန်လည်ပေါင်းစည်းသွားမှာကိုလေဘောကောင်းကလုံးဝလက်မခံဒါကြောင့်ခင်ဆန္ဒရဲ့အခက်ခဲများကိုဖြေရှင်းပေးရန်တဲ့ဒုကိစ္စပြည်လေပါကချေရသောခင်ဆန္ဒနဲ့တရားဝင်လက်ထက်ရန်ဘောကောင်းကစုံပြစ်ချက်ချလိုက်တယ်ခင်ဆန္ဒကဆက်လက်ပြီးပြောသည်ကဆန္ဒပြောလို့များအခုစိတ်ညစ်သွားလာရင်ဘာမှစိတ်မညစ်ပါနဲ့ကိုရဲ့တကယ်တမ်းပြောရင်အခုကိုခင်ဆန္ဒမခွဲနိုင်ပါဘူးဒါကြောင့်ကိုကျုံမောင်ကိုလည်းသူတောင်းတဲ့ငွေကြီးခင်ဆန္ဒလေးမပြည့်ဖြစ်တဲ့နည်းနဲ့ရှာပေးလိုက်တော့မယ်ဒါမှအခုနဲ့ခင်ဆန္ဒတသက်မခွဲပဲနေလို့ရမှာပေါ့လို့ဘာကောင်းမှာတော့ခင်ဆန္ဒရဲ့နှစ်သိမ့်စကားကြောင့်သူ့မကိုပို့ပြီးတော့တနာသွားရတယ်ဆန္ဒပြောလို့ကိုလည်းဖြစ်မခံနိုင်ပါဘူးဒါပေမဲ့သူတောင်းတဲ့ငွေကြေးကိုဆန္ဒဘလို့ရှာပေးမှလည်းပြောဆန္ဒမှာဒီလောက်ပေးနိုင်မယ့်အချိန်တွေမရှိဘူးဆိုတာအကိုသိနေတာပဲကဲပါကွာဒီကိစ္စတော့ဆန္ဒအုံနောက်ချောက်ခံမနေနဲ့တော့အကိုပဲကြည့်ပြီးစဉ်းစားလိုက်မယ်ဟုတ်ပြီလားကဲဆန္ဒမှာဘကောင်ရဲ့စကားကြောင့်ပြုံးတယ်လို့မဲ့တယ်လို့နဲ့ငိုတန်ဆွတ်ပြီးတော့ဟုတ်ပါလို့ပါကိုရဲ့တော့ကြောင့်ကိုတော့ကရောက်နေမှဖြစ်ဆန္ဒရေကျူးရလိမ့်မယ်တော့ခင်ဆန္ဒဆက်၍မပြောနိုင်ဘကောင်ကသူမရဲ့နှုတ်ခမ်းနှိထွေးထွေးကိုသူ့ရဲ့လက်ညှိုးနဲ့ဆက်၍မပြောနဲ့ဆိုတဲ့သဘောလှမ်းပေးလိုက်တယ်အဲဒီနောက်ဘကောင်ကကလေးမောင်မနေ၍နိုင်ရန်ရှိမိခလုတ်ကိုလှမ်း၍ပေးလိုက်တယ်မောင်လွင်းသောညာများကခက်ခဲလွန်းတဲ့ကိစ္စများကိုတတိန်ကလေးပြောင်းနိုင်စွမ်းရှိသည်မဟုတ်ပါလားခင်ဆန္ဒတယောက်အိပ်ပျော်သွားတဲ့အချိန်ဘကောင်ကတော့အိပ်မပျော်နိုင်သေးပြီဒီချင်းချင်းမိတိမထွက်ပေါ်လာသောအလင်းရောင်နဲ့ဘောကောင်းအိယာမထား၍သပွဲပေါ်ရှိအရက်ပလင်းနဲ့မှအရက်ကိုဖန်ကွက်ထဲသို့ငေ့၍တောင်းနေသည်ဘောကောင်းရဲ့ရှာပြား၌ရမကာရဲ့ဆူးရှပြင်းပြခါသီးသောအရာတာကိုကယူမထားနိုင်ခင်ဆန္ဒတို့ကငွေရှာဖွေရန်စိတ်ရောက်လိုနေသည်
မထူးတော့ဘီမိမိ၌ကုမ္ပဏီလက်ကျန်ငွေ15သိန်းကျော်ကျော်ခန့်ရှိတယ်နောက်တစ်နေ့ဗန်မာထုတ်၍ခင်ဆန္ဒကိုပေးလိုက်မယ်လို့မိုက်မိုင်မိမ့်မင်းစုပ်ဖြတ်ချက်ချလိုက်တယ်နောက်ခါလာနောက်ခါသေးဖြစ်လာပါကမိမိနေထိုင်သောမိဘများရဲ့တိုက်ခန်းကိုပုံနိုင်၍ကုမ္ပဏီငွေပြန်အမ်းမယ်လို့ဘကောင်းကယတိပြက်စိတ်ဒုံဒုံချလိုက်တော့တယ်ပြဒနာဖြည့်ရှင်းဖို့ရန်အတွက်မိမိနေထိုင်တဲ့အိမ်ကိုပေါင်နိုင်၍ကုမ္ပဏီတို့ပြန်အပ်မယ်လို့ဆုံးဖြတ်တော်လေတိုက်ခတ်တဲ့ပတ်သက်၍မိမိတို့ရဲ့ပိုင်ဆိုင်ခြင်းမရှိသည်ကိုပါကောင်းသိပါလေသူရဲ့တူရီတော်မကျောင်းစီအမကလည်းပိုင်ဆိုင်နာကိုပါကောင်းနားလေတော်လေယခုအချိန်ဒီရောက်ချစ်ရသောခင်ဆန္ဒနဲ့ပေါက်ဖက်နိုင်ရေးအတွက်ရည်ရည်ငွေလိုအပ်မှုကြောင့်ကုမ္ပဏီပိုင်ငွေကြေးကိုခင်ဆန္ဒကိုပေး၍တိုက်ခတ်ကိုပေါင်နိုင်ပြီးမှသာကုမ္ပဏီငွေပြန်သွင်းတော်မူလို့သွတ်ပင်စုံဖြတ်လိုက်ခြင်းဖြစ်တယ်။အဲဒီနောက်ဘာကောင်းကနှင်းနှင်းချက်ချက်အိပ်ပျော်နေသောခင်ဆန္ဒကိုစူးစူးဆိုက်ဆိုက်ငေးကြီးလေးရဲ့ဖန်ကွက်ထက်မှယမကာကိုစိမ့်ပြင်းနေပြီးတောက်၍နေတော်တယ်။ဘာကောင်းကနောက်တနေ့နေ့လယ်မှာခင်ဆန္ဒရဲ့ဆိုင်ကိုဝင်လျက်ဝေ15သိန်းကိုပေးလိုက်တယ်။ထုံငွေများကိုကြည့်ပြီးခင်ဆန္ဒကဝမ်းသာဝမ်းနည်းပုံစံနဲ့ကိုခေစံတော့ကိုတကယ်ချစ်တယ်နော်တချင်ချင်းကြရဲ့ဒီငွေတွေကိုခေစံတော့ပြန်ဆက်မှာပါအဲ့လိုပြောတော့ဘာကောင်းကအဘိုးကြီးပြောမနေပါနဲ့ဆန္ဒရဲ့ဆန္ဒကိုအကိုဘယ်လောက်ချစ်တယ်ဆိုတာဆန္ဒသိရင်ပဲကျင်းနှက်လာပါပြီအော်ဒါနဲ့ဒီနေ့ညနေပဲအကိုတို့ပသိန်ကိုသွားဖို့ရှိတယ်နှစ်ရက်လောက်တော့ကြာလိမ့်မယ်ထင်တယ်အကိုပြန်ရောက်လာရင်ရုံမတရားဝင်လက်မှတ်ထိုးပြီးလက်ထပ်ကြမယ်လीနော်ဘကောင်းရဲ့စကားကြောင့်ခင်စနာမျက်နှာတစ်ချက်ပြစ်သွားရတယ်။သို့သောချက်ချင်းမျက်နှာကိုပြင်လျက်ရုပ်ရှင်ရင်မောစွာနဲ့စစ်ချပါအကိုအခုစန္ဒာတိုင်းဖြစ်ရမှာပေါ့။အကိုပြန်လာမယ့်ရက်ကိုခင်စနာဆက်ဆက်ဆောင်နေပါမယ်ကိုရဲ့နှော်လို့မချစ်တင်ငယ်ပြောလျက်ဘကောင်းရဲ့ရင်ခွင်ထဲသို့ခင်စနာပြေးဝင်လိုက်တယ်။ဘကောင်းကလည်းကျင်းနာစွာပွေးဖက်လျက်ဘယ်လိုပြဿနာတွေပဲဖြစ်ဖြစ်အကိုတို့နှစ်ယောက်ရင်ဆိုင်ကြော်လွှားကြတာပေါ့ကွာ။ခင်ဆန္ဒကဘာမှမပြောတော့ဘူး။ဘကောင်းရဲ့ရင်ခွင်ထဲမှာညင်၍နေလိုက်တော့တယ်။ဘကောင်းကခင်ဆန္ဒနဲ့တွေ့ဆုံပြီးဒုမထမဝီစကီတစ်ပလင်းကိုယူလျက်ကုမ္ပဏီသို့ထွက်လာခဲ့သည်။ကုမ္ပဏီကိုရောက်တော့အထွေထွေမန်နေဂျာက"ကဲ၊ကိုဘကောင်းကြီးဒီညနေသွားပြစ်မလားလို့ဗျာ။ဒီနေ့တော့ပသိန်ကိုမသွားပြစ်တော့ဘူး။မနှက်ပြန်ကြမှာပဲသွားပြစ်လိုက်မယ်။ခင်ဗျားဒီညတော့စေးလေးအနားယူပေါ့ဗျာ"ပြည်တော်ပင်ဆိုစီဒီညဖို့ခေစနာထမတညလုံးအချိန်ဖြုံးတော့ပဲလို့စဉ်းစားဆုံးဖြတ်လိုက်တယ်။သူ့ရဲ့တိုက်ခန်းတို့ပြန်လာခဲ့တယ်။တိုက်ခန်းတွင်အမဖြစ်သူမိသားစုရောက်ရှိနေ၍လူဝဲသောဇာယေတော်၏ကိစ္စများဆောင်ရွက်ပေးပြီးတဲ့နောက်အမဖြစ်သူကိုဒီညရုံမှလှုပ်ရှိ၍ပြန်ပေးတော်ကြောင်းပြော၍ခေစနာထံသို့ထွက်လာခဲ့တော်တယ်။ပကောင်းရဲ့ချက်လာစွာသောခေစနာရဲ့ဆိုင်ကိုရောက်တော့ဆိုင်ကပိတ်နေပြီဖြစ်တယ်။ဆိုင်ထဲမှာမိပိတ်ထားတော့လေခင်ဆန္ဒရဲ့အိတ်ခန်းကမိယောင်လက်လက်ရှိနေတယ်။ဘာကောင်းကချစ်ရသောခင်ဆန္ဒကိုကြည်စားလိုသဖြင့်ခင်ဆန္ဒရဲ့နိုင်ရန်သို့ကဲ့၍ကလကာချထားသောပြတင်းပေါက်မှလှမ်းကြည့်လိုက်တယ်။ဒီမောင်ရဲ့အိတ်ခန်းထဲမှာနေချင်းချင်းမိမိမင်းရဲ့အောက်မှာခင်ဆန္ဒနဲ့လူစိမ့်တယောက်သူတို့နှစ်ယောက်ကကြောင်းဝင်စွာဖက်လဲတကင်းရှိနေကြတယ်။ဘာကောင်းကခင်ဆန္ဒတရားလည်းမဟုတ်သည်ဖြစ်နှလုံးခုန်မြင်လျက်အသက်ရှူရမတတ်ဖြစ်ခဲ့ရသည်ထိုခိုက်ထွက်ပေါ်လာသောခင်ဆန္ဒရဲ့ဇကားတို့ကအပြင်းမချောင်းကျင်နေသောဘောကောင်းရဲ့နှလုံးသားကိုဓာတ်နဲ့ဝင်တကယ်သို့လွင်စွာနာကျင်စေရတော်တယ်ကျော့ရဲ့တောင်းဆိုမှုတွေကိုမမဆန္ဒလိုလေသေးမရှိအကုန်လိုက်ရော့ပြီးနေတာပဲကွယ်ကျော့ကမမဘလောက်ချစ်တယ်ဆိုတာကျော့တိလောက်ရော့ပေါ့မမရဲ့အချစ်ကိုကျော်အသိမပြုပါကွာဒီလောကမှာလေကျော်ကလွဲပြီးမမဘာသူကိုမှထဲထဲဝင်ဝင်မချစ်နိုင်ဘူးမချစ်ခဲ့ဘူးဒါဟာမမဆန္ဒရဲ့မှန်ကန်တဲ့သစ္စာစကားပါကျော်ရဲ့ဘာကောင်းတယောက်ခင်ဆန္ဒရဲ့စကားသံများကြောင့်ချစ်တဲ့နှလုံးသားဖြည့်စည်ခံလိုက်ရတဲ့ဖြစ်အယုတ်ကျိုးပြက်ဖြစ်သွားခဲ့ရတယ်ရစလိုက်တာခင်ဆန္ဒရာတကယ်တော့စိတ်ထဲမှာဝမ်းနေခြင်းခံပြင်းခြင်းကြေကွေးခြင်းဒေါသထွက်ခြင်းတို့ကတပြိုင်တည်းခံစားရတာကြောင့်
ပကောင်းတယောက်လှုပ်ရှားမှုအလင်းမရှိကြောက်ရွံ့ကဲ့သို့တွေ့တွေ့ကြီးဖြစ်နေရပါသည်ပရမယောက်ျားညူမောင်ကိုလည်းခင်ဆန္ဒမချိခင်ညူမောင်ထမဝေကြီးများရလုံမှုကြောင့်လှေစားကလမီအဖြစ်ရှိနေစဉ်တွင်တခြားယောက်ျားနှင့်နောက်မီလင်းစဉ်ညူမောင်မတတိမြင်တွေ့ရပြီးလူသက်မှုဖြစ်ခဲ့ခြင်းဖြစ်သည်ညူမောင်ထောင်မှလွတ်လာပြီးသူမနှင့်ပြန်ပေါင်းထုတ်မှုလိုပုံစံပြောဆိုငွေတောင်းတော့ပေါကောင်းတယောက်ကော်မတီပိုင်ငွေများကိုထုတ်ယူပြီးခင်ဆန္ဒကိုပေးခဲ့ခြင်းဖြစ်သည်အခုတော့ခင်ဆန္ဒကမြောက်မထားခြင်းကိုပေါကောင်းတယောက်ပတ်ပင်တူခဲ့ပြီးဖြစ်သည်ခင်ဆန္ဒချင်းရွေတွေ့သည်ကသူ့ရဲ့ပထမယောက်ျားညူမောင်မဟုတ်ဆိုင်နေဝင်းကျင်မှခင်ဆန္ဒတစ်ဖက်သက်ကြံ့နေတဲ့လူငယ်လေးကျွန်မင်းမောင်ဆိုသူဖြစ်တယ်ပေါကောင်းကညူမောင်ကိုစိတ်မဆိုးတကယ်သူကျွန်မင်းမောင်ကိုလည်းမုံစိတ်မဖြစ်မီပေါကောင်းနာကြီးမုံတီမိတဲ့သူကတော့တရားမဟုတ်ပေါကောင်းနှစ်သက်ဆွဲလဲနဲ့ချစ်ရသောခင်ဆန္ဒပင်ဖြစ်တော်တယ်ကျွန်မင်းမောင်နဲ့ခင်ဆန္ဒတို့ကဘဝင်းကျင်ကိုကြည့်မပြူပဲချစ်ကြီးလူနေကైခင်ဆန္ဒရဲ့အိတ်ခဲနဲ့သူပေါကောင်းကဝင်ရောက်လိုက်တယ်ယုဒိရဲ့ဝင်ရောက်လာသောပေါကောင်းကိုမိသူမိဝါမန်းခင်ဆန္ဒကမတိလိုက်ပြီခဏလေးတွင်းပေါင်းခင်ဆန္ဒရဲ့သပင်ကိုစုပ်ကိုင်းဆွဲယူလိုက်သည်ကျုံမင်းမောင်ဆိုတဲ့လူငယ်မောင်လွင်စွာကြောက်လန့်သွားရပြီးသူ့ရဲ့ကိုယ်သိခါမကြဆင်းစည်ရန်အတွက်အိတ်ခမ်းပြင်းပေါက်မှခုံချထွက်ပြေးသွားသည်ဘကောင်းရဲ့လက်ထက်တွင်ခင်ဆန္ဒမောင်ရုံရင်ကန်ရင်ဖြင့်ဘလုံးမထွေးနဲ့ရှင်းဖြစ်သူလဲကျမအော်လိုက်မယ်နော်ဟောဒီမှာခင်ဆန္ဒအော်ရည်မဆုံးခင်ဘကောင်းကသူ့မရဲ့မျက်နှာကိုဖြဲ့၍ရိုက်ချလိုက်တော့တယ်ခင်ဆန္ဒရဲ့နှုတ်ခတ်မှတွေးစားများကပြန်ကြေး၍သွားရတယ်။ဘကောင်ကမချစ်တင်ငယ်အတန်နဲ့ငါရဲ့အတန်ကိုတော့မမှတ်မိတော့ဒီလောက်တော့လင်းနာယူရလားဟာ။သူကတူအန်ကြေး၍ပြောလိုက်ပြီးသူမရဲ့မျက်နှာကိုနောက်တစ်ချက်ဖြဲ့ရိုက်လိုက်ပြန်တယ်။ဒုက္ခကြောင့်မဟင်းကိုဘကောင်ရှင်ဟုတ်ပါတယ်ဘကောင်ပါမင်းကိုသိချက်လို့သိလို့လိုက်ခဲ့တယ်ဘကောင်ပါဟာနေတော်တော်ရက်ဆက်ပါလားဟာငါလေနင်းကိုချစ်လွန်းလို့မလုံတဲ့တဲ့ကိစ္စလေးကိုငါလုတ်ခဲ့တယ်ငါကျူးလွန်ခဲ့တယ်နင်ကတော့ငါရဲ့အချစ်ငါရဲ့နှလုံးသားတစ်ခုလုံးကိုဖျက်ဆီးရက်တယ်ဟာနင်းကြောင့်ငါဘဝပြုတ်ခွေးရတော့မေးနင်သိဆိုးတဲ့ခင်ဆန္ဒပါလားနင်းကိုလေငါပြောပြောဆိုဆိုနဲ့ဘကောင်းကကျင်းကြခင်အိတ်ထဲမှချုပ်လက်မရှိတပြောင်ကိုထုတ်ယူလိုက်ပြီးခင်ဆန္ဒရဲ့ရင်းညွန့်နှလုံးသားရှိရသူထိုးဆိုင်လိုက်တော့တယ်ခင်ဆန္ဒမှာတချက်သာဆူဆူချက်ချက်អော်ញីလိုက်ပြီးတဲ့နောက်ခါတစ်ချက်កော့၍ញែងသက်သွားတော့တယ်ယင်းနဲ့မှနှလုံးသားဝေဒနာမခံမရနိုင်ခြင်းကြောင့်ပေါကောင်းတယောက်လူသက်မှုကျူလွန်ခဲ့ခြင်းဖြစ်တယ်ပေါကောင်းကလူသက်မှုနဲ့တရားဆွဲခံရတယ်ထို့ပြင်ကုမ္ပဏီမှပြန်လည်ပေးသွင်းရမယ့်ဒိန်30ကျော်ကိုပြန်လည်မပေးသွင်းနိုင်သဖြင့်လေကုမ္ပဏီငွေလွှဲသုံးစားမှုနဲ့ထပ်မံတရားစွဲခံရပြန်နေပကောင်တယောက်အရက်ကြောင့်အရက်ကြီးကျွင်ဖြစ်ရတဲ့ကဲ့သို့လူသက်မှုကုမ္ပဏီငွေလွှဲသုံးစားမှုတို့နဲ့ပုံမှန်တည်း၍တရားစွဲဆိုခြင်းခံရသည်ကိုပကောင်ကလုံလုံမှတ်မှုခဲ့ပြီမိမိချစ်ရသောချစ်သူရဲ့ဖောက်ပြသောအကျင့်ဇာတိတာများကိုလူလောကမှာအပြီးချစ်ဖြက်မောင်းထုတ်ခဲ့ရတဲ့အတွက်ပကောင်တယောက်အကျင့်နဲ့ကြီးကျေနပ်လျက်ရှိတယ်မကြလိုက်ပါ။ပါကောင်းတယောက်ပါဆောင်မှတ်မြင်းဆောင်2014ပြည့်မှုပုံမှ302,000ကုမ္ပဏီပိုင်ငွေကြေးလွဲသုံးစားလုပ်မှုပါဆောင်အမှတ်မြင်းဆောင်2014ပြည့်မှုပုံမှ406ယုံကြည်အနံဖောက်ပြဲမှုအလွဲသုံးစားမှုတို့နဲ့ပြည့်မှုထင်ရှားကြောင်းပေါ်ပေါက်သည့်ဖြင့်အလုံးနဲ့ထောင်တန်းနှစ်ရှည်ချမှတ်ခြင်းခံလိုက်ရသည်။ပါကောင်းရဲ့ချင်းဒီကိုပြန်လည်သုံးသပ်မယ်ဆိုပါကအရေးကြောင့်သာမဖြစ်တဲ့ကိစ္စများဖြစ်ခဲ့ခြင်းလို့သုံးသပ်ရမှာဖြစ်တယ်။နောက်ပိုင်းတွင်ကြာရှည်ကြာများတောက်ခဲ့တဲ့ရတန်ကြောင့်ဘကောင်းပါအသေးယောဂါရခဲ့တယ်။ထိုအသေးယောဂါနဲ့ပဲဘကောင်းတယောက်ရေဘက်စခန်း၌အနှိမ့်စရောက်ခဲ့ရသည်။ဒီကိုအစင်မြဲတတိပီသောအပေါင်းတင်ခင်မင်သူတို့အဖို့မူဘကောင်းနဲ့ပတ်သက်၍တန်ဝေကများရခဲ့ကြတယ်လို့ဆိုရပြီးတော့မေးမိတော့ပင်ဆိုစီခင်ဆန္ဒပြောခဲ့သောသူမရဲ့ပထမလင်းယောက်ျားညူမောင်က
တမစီကိုအမှန်တကယ်မလာရောက်ခဲ့ပါညုံမောင်မှာတော့ရဲဘက်စကန်တစ်ခု၌ငှက်ပြယောဂနဲ့တည်ဆုံးခဲ့ဒီမှာလတ်တန်ကြားခဲ့ပြီကိုတည်ဆုံးသူခင်ဆန္ဒနဲ့တကွလူသက်တရခံဘကောင်းတို့နှစ်ဦးသလုံးလုံးဝသိရှိခဲ့ခြင်းမရှိပါကြောင်ဟုတ်ကဲ့ဒေယူတန်ဘကောင်းလို့မြည်ရတဲ့ပွဲရရပညာရေးတက်ပြီမေတဏယမရဲ့လူဆန္ဒကိုလက်ရောမိတဲ့အတွက်ဘဝပြက်ခဲ့ရတဲ့ကုဘကောင်းရဲ့တတိတံဝီကရဝေရာဖြစ်ရမဇလန်ကောင်းလေးကိုအဆုံးထိနားဆင်ပေးခဲ့တဲ့မိတ်ဆွေတယောက်ချင်းစီတိုင်းကိုအထူးပင်ကျေးဇူးတင်ရှိပါရခင်ဗျာကျွန်တော်ရဲ့ဗာမီဟော်ရာချန်နယ်မှာလောကစံကြီးထူးခြားစံကြီးတတိတံဝီကရဝေရာဖြစ်ရမဇလန်ကောင်းလေးကိုနေ့စဉ်မပြတ်ရှာဖွေပြီးတင်ဆက်ပေးနေတာဖြစ်လို့ကျွန်တော်ရဲ့ဗာမီဟော်ရာချန်နယ်ကိုစကရမလို့ရသေးဘူးဆိုရင်လည်းလှုပ်ထားခဲ့ပေးဖို့နဲ့ဗီဒီယိုတစ်တင်လိုက်သိရှိလို့ရအောင်လို့တော့ဖေးနာကနိုတီဖေးခေါင်းလောင်းလေးကိုနှိပ်ထားခဲ့ပေးဖို့တောင်းဆိုချင်ပါတယ်ခင်ဗျာ